ရတော့ဟာလီလာလီလာဖြည့်တာပေါ့နော်ဒီဆန်ဆန်လမရလာမယ်နော်လက်ထရူဂျင်ရလက်ထရူဂျင်ဆိုင်ကောင်းတယ်ဆိုင်ကောင်းတယ်ဒီဆိုင်မဲ့လာမယ်ကောင်းတယ်လားဟာအာဂျီရန်စပစ်ဂျီရန်စပစ်လုံးနေနော်ကိုမျိုးကြီးတစ်ချင်းတစ်ပုတ်တတိယပါလေလာမင်းနဲ့ကျစင်းများလေထွတ်ချပါကိုတီပဲမှလာမင်းမိုက်တယ်ဒီဆိုင်ကောင်းတယ်